အားလုံးပဲမင်္ဂလာပါကျွန်တော်တို့ channel ကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ညရေနောက်ဆုံးရသတင်းထုတ်လို့တင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးသတင်းကတော့မကွေတံပုတ်ခုမြို့နယ် Ontario City ကျေးရွာစခန်းကိုတက်ခတ်သိမ်းပိုက်မှုမှာစစ်ကောင်စီတပ်ဖွဲ့က5ဦးသေဆုံးပြီး6ဦးအဆင်ဖမ်းမိတယ်လို့သိရှိရတယ်ဆိုတော့အရန်ကိုကောင်းတဲ့သတင်းဖြစ်ပါတယ်ဒီကစစ်တုံးပန်းတွေနဲ့လက်နက်ခေရန်သိရှိရရှိတဲ့ဟာကိုပေးမှာချက်ပေးထားပါဆိုအဲ့ဒီနောက်မနောတခုသတင်းမနေ့ကနေပြီးတော့အေလာလေတက်ကိုချော့တိုက်တုံးဖြစ်ပြစ်ခတ်တက်ခတ်မှုမှာဒရောင်းထားရှိတဲ့နေရာ9တောင်ပြိုကျမှုကြောင့်အရာရှိနဲ့စစ်သားစုစုပေါင်းသေဆုံးသူ34ဦးအထိရှိလာပြီလို့သိရှိရပါတယ်ဆိုတော့ဒီကထက်တူးလာတယ်ပေါ့နော်ဆိုတော့တူးလာတာဖြစ်ပါတယ်ဆိုတော့ဒီကအလာ40တာဝန်ခံကိုလည်းစစ်ကောင်စီကဖမ်းဆီးဆစ်ဆင်းနေလို့သိရှိရပါတယ်ဆိုတော့ဒီကတရင်ကောင်ဖြစ်ပါတယ်ဆိုတော့ရခိုင်ပြည်နယ်တန်တွဲမြို့ကိုအေကတင်ပတ်ထင်းချုပ်လိုက်ပြီးစစ်ကောင်စီတက်နယ်တပ်သားများတန်တွဲမြို့ပေါ်တွင်လုံးဝမရှိတော့ဘူးလို့သိရှိရပါတယ်ဆိုတော့ဒီကရန်ကိုကောင်းတဲ့တရင်ဖြစ်ပါတယ်ရခိုင်ပြည်နယ်ကစစ်ကောင်စီစစ်တပ်ကင်းစင်တဲ့နေမည်ဖြစ်ခါနေနေပြီဆိုတော့ကိုယ်လည်းတက်မကြံတော့ဘူးเนาะအမျိုးကနှမျိုးသုံးမျိုးချီတော့တာဆိုတော့ဒီကအရန်ကိုကောင်းတဲ့တရင်ဖြစ်ပါတယ်အဲ့ဒီတော့မနောတခုတရင်ကတော့ချမ်းပြည်မြို့ပန်းလာရှိမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့နန်းချင်းစခန်းကို MNDA ကတိုက်ခတ်သိမ်းပိုက်လိုက်ပြီးတဲ့နောက်မှာကလေးများကိုစစ်ရေးအတွက်စစ်တပ်ကအသုံးပြုမှုစစ်ဆက်တွေ့ရှိရကြောင်း MNDA ကတရားဝင်ထုတ်ပြန်ပြောဆိုလိုက်ပါဆိုတော့ဒီကကြည့်မယ်ဆိုလို့ရှိရင်စစ်ကောင်စီကအတင်းအပတ္တမစုဆောင်ခေါ်ဆောင်သွားတဲ့ကလေးငယ်တွေဖြစ်ပါကျိုးကြောင်ဘာမှနားမလည်တဲ့ကလေးတွေကိုခုလိုခေါ်သွားပြီးမှတေတွန်းတက်ကိုပို့နေတာနဲ့တူတူပဲเนาะတို့ရင်မျက်နှာကိုကြည့်မိဆိုလို့ရှိရင်တတော်လေးကိုငြီးသေးပါတယ်เนาะ16နှစ်တောင်18နှစ်တောင်ပြစ်တော့မလားမသိဘူးပြည်သေးလို့ဒီမှာဆိုတော့ဒီကစက်ကောင်စီရဲ့ယူမာမှုเนาะစူးစောင်းရေးမှာဖန်စီခေါ်ဆောင်တော့ခံရတဲ့ကလေးငယ်တွေထင်ပါတယ်ဆိုတော့ဒီကတော့MND ကထုတ်ပြန်ထားတာပေါ့အဲ့ဒီနောက်မှာဒီပိုးနဲ့မန်းရည်နေဆက်မှာရှိတဲ့ခလရ23တက်စခန်းကိုလေ MND ကတင်းယူလိုက်လို့သိရှိရပါဆိုတော့အရန်ကိုကောင်းတဲ့တရင်ဖြစ်ပါတယ်ဆိုတော့နောက်တစ်ခုတရင်ကတော့တောင်သာတွန်းစစ်တပ်တက်ဆွေးထားတဲ့နေရာမြတ်နယ်ထုတ်ပုတ်ကားတစီးကိုတိုက်ခတ်မှုမှာခမရ15မှာဒုအရာခံဘူးများအပါအဝံ73ပန်း14ဦးကိုလက်နက်ခေရန်အများနဲ့အတူဖမ်းဆီးရရှိလို့သိရှိရပါဆိုတော့အရန်ကိုကောင်းတဲ့တရင်ဖြစ်ပါတယ်အဲ့ဒီနောက်မှာဘေးမှာတက်ပုံတွေနဲ့ချက်ပေးထားပါဆိုတော့ဒီနောက်မှာစကန်တန်ဆွေဘူးညွတ်နယ်စက်ခွန်ရွာသားကိုဝေလင်းအောင်ကိုဆွေဘူးထောင်တွန်းစစ်တရားရုံးကထောင်တန်းတသက်တကြွန်းချမှတ်ခဲ့ကြောင်းကိုယ်လင်းအောင်ဤမြစ်ဆွေများကရန်ကုန်ခေတ်တိကိုပြောဆိုပါတယ်ဆိုချင်းပြည်နယ်ဖလန်းမြို့ခလရ268တရင်မှာတူးတက်ချက်တူးလက်နေခေရန်မြန်းနဲ့အတူ CNDF ထံတွင်အလင်းဝံရုံမှုငွေကျပ်380စုချင်းမိနေလို့သိရှိရပါတယ်ဆိုတော့ဒီကဒီနေ့ညရေနောက်ဆောင်ရသတင်းထုတ်တွေကိုကျွန်တော်သိရှိနိုင်တယ်လို့ပြင်ပြီးမျိုးဝေပြတာဖြစ်ပါဆိုတော့အဲ့ဒီနောက်မှာကိုစီပြောသွားတဲ့ဗီဒီယိုဖောင်ကိုကျွန်တော်နဲ့အတူပြင်ပြီးကြည့်ကြည့်အောင်ဘူးလက်လှဆိုပြောသလိုသူတို့ဘက်ကလူမဆန်ဆိုတာပြုတ်ကြည့်ပေမဲ့တိုင်းသားလက်နက်ကင်တွေနဲ့ PDF တွေဘက်ကတော့အခုလိုမျိုးမိလိုက်ရင်မဆိုင်တဲ့လူတွေကိုလှုပ်ပေးတယ်ဒါမဆိုင်တဲ့ဆိုတဲ့လူတွေမှာဒါရဲမေတွေဆိုရင်ဒါစစ်မေတွေရဲမေတွေဆိုရင်ဒါဆိုင်သေးတယ်နော်ဒါပေမဲ့အခုလှုပ်တဲ့ထဲမှာရဲမေတွေပါသေးတယ်သူမျိုးကိုကောင်းတာကွာယာတူတူပေးရှင်တာအဲ့ဒီရဲမေတွေဆိုတဲ့ဟာကိုဘာဖြစ်လို့လဲအဲ့ဒီရဲမေတွေက line ပေါ်မှာတက်တက်အားချောင်းနေတာအဲ့တော့အဲ့ဒီရဲမေတွေကိုလည်းအမှန်တကယ်မလှုပ်ပေးတဲ့ယာတူတူပေးလိုက်တာနော်ရင်းမိတော့ကျွန်တော်တို့တော်လိုင်းရင်တက်ဖွဲ့တော့လာလာစင်ခွန်နေလို့များတယ်နော်အမနော်အဲ့တော့ကျွန်တော်တို့ကဘာဖြစ်နေလဲဆိုတော့သူတို့ဘက်ကကိုယ့်ဘက်ကိုမညာမတာနီးမျိုးစုံနဲ့ရုံမှာနှိပ်ကွနေတာဒါပေမဲ့ကိုယ့်ဘက်ကလူတွေကတော့ဂျီနီဗာကွန်ဗင်းရှင်းတို့တော့လူသားချင်းစာနာမှုဆိုတဲ့ခေါင်းစဉ်တွေအောက်မှာဒီကောင်တွေကိုအခုလိုမျိုးပြန်လုပ်ပေးနေတော့ဒီကောင်တွေကတဖြည်းဖြည်းရောက်တက်လာနော်အဲ့တော့တောင်းတာဟာကိုဘယ်နည်းကပြောသလိုကျွန်တော်တို့တွေလုံပြတဲ့အရာကိုတော့လုံပြဖို့လိုအပ်တယ်နော်ဒါဘူးနဲ့လားဆိုဆိုကြည့်သူ့မှာလဲသားသမီးရှိတယ်သူ့သမီးနှစ်ယောက်ဆိုမှဂျော်ကြီးတောက်တာပဲဟမ်ကိုသမီးသူများမရင်းတက်ကြည့်ခံနိုင်လားဆိုတဲ့အသွေးမျိုးကိုဘူးနဲ့လားဆိုတော့ကောင်းမျိုးမတွေးမိဘူးဒါပေမဲ့တူတောင်ဝင်ထန်းဆောင်ခဲ့ရစစ်ခွေးတွေကတော့ဂျွာထဲဝင်တွေးတဲ့သားမျိုးသမီးမျိုးခံမရင်းကြည့်နော်တွေးတဲ့ကြက်ဝက်ငါအကုန်ယူတွေးတဲ့အိမ်မီးဆိုလုံးချင်တိုင်းလုံနေတာဒီလိုမတရားမှုလုံနေတာကိုငါတို့ကမတရားပါဘူးလားเนาะငါတို့စစ်တပ်ကငါတို့လှုပ်ခဲ့တဲ့တပ်မတော်ကြီးကမတရားပါဘူးလို့မဟန်သားတဲ့အပြင်ဟမ်ရုပ်မာတဲ့လှုပ်ရက်ကိုလှုပ်ဖို့ထက်မြောက်ပေးတယ်ဆိုတဲ့ကဘလောက်လူမဆန်တဲ့ကောင်တွေလဲဆိုတော့စဉ်းစားကြည့်အဲ့တော့ကျွန်တော်တို့နိုင်ငံမှာလေအမှားမှန်ဆိုတဲ့အရာကိုမခွဲခြားတတ်ကြတော့ဒီစစ်အတိုင်းဝန်ရဟာလေနော်ဒီကဘူလလဆွေကိုဘာလို့နာမည်ထက်တာလဲဆိုလို့ရှိရင်ဒီရှင်းမှာဘူလလဆွေ ਨੇ ပတ်သက်တဲ့ဟာကိုပြောတော့တာရှိပါတယ်ဒီကရန်ကုန်ဗီဒီယိုရှိမှာဆိုလို့ဖြတ်ပြီးမှတင်ထားဖြစ်ပါဆိုတော့ဘူလလဆွေကပီတူရယ်ရှိတဲ့နေရာကိုပေါင်တထောင်ပေါင်းကိုချက်ခန်းနေတာအဲ့ဒါကြောင့်မလို့အဲ့လိုပြောနေတာဖြစ်ပါတယ်ဆိုတော့ဒီကတခြားဗီဒီယိုဘူလလဆွေပြောတဲ့ဟာကိုလည်းတွေ့ရင်ကျွန်တော်စီကိုပို့ပေးကြပါအောင်နော်ဆိုတော့စစ်ပြီးကြည့်ကြည့်အောင်
လူဝင်တော့ဖြစ်လာပြီဆိုရင်အကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးအမှားနဲ့အမှန်ခွဲခြားတတ်ကဒါမှလားလူပီတတ်ပကုန်းတစ်ဖက်ကျတော့ခေါင်းထွက်နေတဲ့လူလို့ခေါ်မထိုက်ဘူးဟုတ်တယ်မလားအခုလက်ရှိစတက်ကကောင်းနေတာတို့လူလို့လားပြောနေတာဒီကောင်းတွေမှာအကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးအမှားနဲ့အမှန်လုံးဝမခွဲခြားတော့ဘူးငါတို့ပြောတာနာခံရမယ်ငါတို့လှုပ်တာဟုတ်ငါတို့ထားသလိုနေရမယ်ဘယ်တို့ကောင်းမျိုးတွေအဲ့တော့ကျွန်တော်တို့ကဒါလို့လူမဟုတ်တဲ့ကောင်တွေကိုကျွန်တော်တို့ဘယ်လိုနီးနဲ့မှအုပ်ထုတ်တာကိုခံနိုင်ကြအကြောင်းမရှိဘူးရအောင်ကျွန်တော်တော်နိုင်မယ်နော်နောက်ပြီးတော့ဒီကောင်တွေအုပ်ချုပ်တဲ့စနစ်ကြီးကျွန်တော်တို့ဘာနဲ့တူလဲဆိုတော့ Amazon တော်တဲ့ကတိရစ္ဆာန်တွေလိုပဲနော်အင်အားများအုပ်စုကြီးတဲ့ကောင်တွေကကြီးတယ်လို့အင်အားနဲ့အုပ်စုနဲ့တဲ့ကောင်တွေကိုနိုင်ကျင့်တက်ပြတ်နော်အာမတရားပြုကျင့်အဲ့ဒီကောင်တွေတခါသူတို့ကအင်အားကြီးတဲ့ကောင်ကပြန်တွေ့ရင်သူတို့ကတခါပြန်ခံရပြေလွှတ်ရုံးကန်းဟိုเอจําบุဆိုတာဘာရာမှမရှိဘူးเนาะတွေးတန်တရရဲ့ပူလောင်ပြီးတော့တောကနေပင်လဲဝင်းနေတဲ့လောကကြီးအဲ့ဒါဘာလဲစစ်အုပ်ချုပ်ရေးစနစ်ပဲအဲ့တော့စစ်အာဏာရှင်တွေအုပ်ချုပ်လို့ရှိရင်အဲ့ဒါလိုမျိုးတလိษံဝါဒနဲ့တွားမှာအဲ့တော့ကျွန်တော်တို့ခင်ဗျားတို့ပြည်သူတွေအနေနဲ့ကျွန်တော်တို့ရှင်းတယ်ဒီတလိษံဝါဒကိုလုံးဝလက်မခံဘူးခင်ဗျားတို့ကလက်ခံနိုင်တာမခံနိုင်ဘူးဆိုရင်ဒီလိုတလိษံဝါဒနဲ့တလိษံလောက်တော့အစ်စ်တရားမရှိတဲ့အကောင့်တွေအောက်ချောက်တာကိုခံနိုင်လားကိုယ့်ကိုစဉ်းစားကြမခံနိုင်ဘူးဆိုရင်တော့တော်နိုင်ရင်မှကိုကိုတိုင်းတထောက်တနေရကပေါင်ဝင်ပြီးပါဘယ်နေရာကပေါင်ဝင်မလဲအငါတို့ကတော့မပြေလည်ဘူးစီးဝိုင်းမပြေလည်ဘူးငါတို့စောင့်နေရုံးကနေရတယ်ရတယ်အဲ့လူတွေလည်းပါဝင်နိုင်တဲ့တနေရာရှိဟာငါတို့တွေမှာလုပ်ငန်းတွေနဲ့ရွှေ့ပြောင်းလို့လည်းမရဘူးမတော်လို့ငါတို့ကိုစစ်ကောင်စီကချိတ်ပိတ်လိုက်ရင်ငါတို့ကဆုံးရှုံးအင်မတန်တန်ဖိုးကြီးတယ်ငါတို့ကချမ်းသာတဲ့အတိုင်းဝန်းရတာရတယ်ခင်ဗျားတို့လည်းပါဝင်နိုင်တဲ့နေရာတနေရာရှိလူတိုင်းမှာပါဝင်နိုင်တဲ့နေရာတနေရာရှိတယ်အဓိကကသေတိရှာချာကိုလုံနိုင်တဲ့အရာကိုရွေးချယ်တတ်ဖို့ပဲလို့အဲ့တော့တလိษံလောက်တော့အတိတရားမရှိတဲ့ကောင်းတွေတလိษံဝါဒနဲ့အုပ်ချုပ်မှာကိုလက်ခံနိုင်တယ်ဆိုရင်တော့တော်တန်ရေးကိုကိုနဲ့မဆိုင်လို့နေပါဓမ္မအားမရတဲ့အဲ့ဒီတလိษံလောက်တော့တန်ဖိုးမရှိတဲ့စစ်တပ်ဘက်ကပါဝင်လိုက်ပါအဲဒီတလိษံကောင်တော့တလိษံတွေတော့တန်ဖိုးမရှိတဲ့ကောင်တွေကတလိษံဝါဒနဲ့အုပ်ချုပ်တာကိုလက်မခံနိုင်ဘူးဆိုရင်တော့တနေရာကပါဝင်နိုင်ပါလေကိုပါဝင်နိုင်တဲ့နေရာဘယ်နေရာရှိလဲဆိုတော့စဉ်းစားပြီးတော့ပါဝင်ပေးကြပါတိုက်တွန်းပါလေကျဆိုတော့ဒီကကိုစီကပြောပြတာရမ်းအောင်ကောင်းပါလေဆိုတော့ဒီကစစ်ကောင်စီတွေစီမှာဆိုလို့ရှိရင်စစ်တုံးပန်းစီကန်းလည်းမရှိဘူးပြီးရင်ဗါလဲသူတို့လူအခွင့်အရေးဆိုတာလည်းမရှိဘူးနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့တော်လိုင်းရစ်ပေါ်ယူဖမ်းမိမယ်ဆိုလို့ရှင်အကောင်တော့ကိုတက်ပြတ်နော်နစ်ဆက်နေတာမျိုးအများရန်ရှိပါတယ်ဆိုတော့အခုဆိုလို့ရှင်ကျွန်တော်တို့က MNDA ကလည်းဖမ်းမိထားတဲ့သူတို့မင်းသားစုမဆန်တဲ့လူတွေကိုလွတ်ပေးလိုက်တယ်ပြီးရင်ဆန်တဲ့လူတွေကိုသူတို့စီသူတို့ပြစ်ဒဏ်နဲ့အငြိနော်ရေယူခံရမှာဖြစ်ပါတယ်ဆိုတော့အဲ့ဒီနောက်မှာကြုံမြို့မနဲ့ကြုံဆိုးနော်သူတို့အီလာလင်းစစ်တက်ခတ်မှုမှာသူတို့နှယောက်ကျူမညှင့်ထောက်လာတော့မသိဘူးနော်တယောက်ကဟုတ်တယ်ပြောတာတယောက်ကမဟုတ်ဘူးပြောလိုက်နော်ကျွန်တော်နားထောင်ကြည့်အောင်သူဘယ်သူပြောတာမှန်မလဲနော်ကျွန်တော်တို့ဖက်ကတော့ပေတဲ့လူစရင်တောင်ထွက်နေပါပြီဆိုတော့တယောက်ကအဲ့ဒီတက်ခတ်မှုမှာလောင်းဝကိုလင်းစစ်နားတောင်မရောက်ဘူးတဲ့တယောက်ကတော့လင်းစစ်နှလုံးထိတယ်ဘာညာပြောနေကြအောင်နားထောင်ကြည့်အောင်ဒီလိုလေးစီကို short တုံးနဲ့လေးစိတ် pro area တွေကိုနော် pro area တွေ short တုံးဖြစ်တယ်ပြတဲ့ခါခြံစည်းရိုးတွေကိုနှလုံးကြတယ်ခြံစည်းရိုးအပြင်ကိုနှလုံးကြတယ်အထက်ကိုနှလုံးကြတယ်စူပေါင်း short တုံးလေးလုံးနဲ့ပြစ်ခဲ့တယ် short တုံးကကြတယ်လို့ဆိုတော့နေပြီးတော့မှ short တုံးတွေပြစ်ကုန်ပြီဆိုပြီးတော့လန့်ကုန်ကြအောင်ပဲနော် short တုံးပြစ်တဲ့ကိစ္စကတော့ပြီးသွားတော့မရဘူးပေါ့ဗျာဟို short တုံးပြစ်တယ်လို့နေပြီးတော့ကြီးကို PDF တွေတက်သိမ်းနိုင်ပြီလားဆိုတော့မဟုတ်ဘူးပေါ့ဗျာသို့တော့ခါအဲ့ဒီဘယ်သူပြစ်တာလဲဆိုတဲ့ဇာတ်လမ်းကိုတော့အစိုးရကတောင်းရှိပြီးလိုက်ရတော့ကိတ်ဒီမှာခင်ဗျားတို့က9000တောင်းလေးကိုမြင်ပြီးတော့တောင်းပြီးတော့အဲ့ဒါလေးတော့ကို9000တောင်းတော့ဒါကျွန်တော်ပြည့်ပြောတာများပါလေ1000လောက်လေပတ်စံ1000လောက်ကျွန်တော်ရပါလေကိတ်ဒီမှာအဲ့တော့အဲ့လောက်ဒီပတ်စံတွေယူပြီးတော့ပျော်မနေကြပါနဲ့အဲ့ဒါပျော်ရမယ့်ကိစ္စမဟုတ်ဘူးခင်ဗျားတို့ပတ်စံနဲ့တံမိုးဖြတ်လိုက်တာခင်ဗျားတို့ရဲ့တံမိုးကို1000နဲ့ပတ်စံ1000တံမိုးဖြတ်ပြီးတော့ခင်ဗျားတို့ကိုထင်သိသွားတာပတ်စံပေးပြီးတော့ क्वे ရအောင်ခင်ဗျားတို့ဘာပြောလဲဆိုတော့ခင်ဗျားတို့ क्वे ရအောင်ဘာပြောလဲခင်ဗျားတို့ထင်တယ်စကားလုံးကျွန်တော်မသုံးချင်ဘူးခင်ဗျားတို့ဘဝဘာဖြစ်နေလဲဆိုတော့အဲ့ဒီပတ်စံ1000ပေးလိုက်တဲ့လူတွေကလွတ်သွားတယ်ခင်ဗျားတို့ရကြရမရှိအောင်ဟိုတလိษံတကောင်လေးတော့တမိုးမရှိတော့ပြောပြတယ်ခင်ဗျားတို့အဲ့ဒါခင်ဗျားတို့ကြုတ်ရစာကြိုက်ကိုပေးလိုက်တယ်ပတ်စံ1000အဟုတ်မထင်နဲ့တဘောအီးလို့ခင်ဗျားတို့ဟိုမှာပေးတာပေးသွားတာပြီးရင်ကိုယ်ကမပြောတဲ့ဟာကြီးကခင်ဗျားတို့အဲ့ဒါလေးလေးလေးကြားဝင်နာတာပြန်ခန်းစားကြည့်လိုက်ဘာလို့ပြောနေလဲဆိုတော့အဲ့ဒါကြောင့်ဒီတော့ပြတော့ပြောမခံကြပါနဲ့ဗျာခင်ဗျားတို့လေကိုယ်ခုံတိခါလေးနဲ့ကိုနေနေလောက်ကြတာဟို
မာနာလေးရှိတယ်အမှန်လေးမာနာမန်ကြီးရှိသားပါဗျာနော်ဟိုပြီးတော့အဲ့လိုကနေလွတ်သွားတယ်ရှော့လိုက်တုံးပြီးလက်နက်ဒီဒီအဲ့ဒါတွေကတော့တော်တော်လေးစိုးပါတယ်လူသက်ဒီအများကြီးဒုက္ခရောက်စေနိုင်ပါတယ်နော်ဒါသတိထားဖို့ပါဒီအင်းတော်မှာရှိတဲ့ဖီလာလေးစိတ်ပေါ့ဖီလာလေးစိတ်ကိုတို့ဖြစ်တယ်ပေါ့ဗျာလေးစိတ်ဘက်ကိုဖြစ်တယ်ပေါ့ပြည့်တဲ့ခါမှာပြည့်တဲ့ခါမှာကျတော့လေးစိတ်ကိုတော့မထိမအောင်အနီးနာဆက်ဆက်တဲ့နေရာတော့တို့ထိမှန်းတယ်ပေါ့ဗျာနော်မထိပါဘူးတယ်နော်အခုနောက်ကျော်မျိုးမင်းကနှလုံးထိတယ်နှလုံးကလွေးတယ်တဲ့ဆိုတော့ဒီကအဲ့ဒီချွတ်တက်တော့ငါခုနှလုံးလွတ်တာเนาะခုနှလုံးလုံးကအကောင်လုံးမထိဘူးနှလုံးကဘေးမှာယူတာအဲ့ဒီလေစက်နတ်မှာကြတာအဲ့ဒီလေးလုံးကเนาะငါးလုံးကအဲ့ဒီလေစက်ကိုထိသွားတာเนาะအခုဆိုရင်ဒီတွေလုံးကမနေတော့ဘူးเนาะဒီမျိုးလေစက်ကတော့မကြခဏကိုကျွန်တော်ဖြစ်ခတ်ခံနေရတာဟုတ်ဒီမျိုးလေစက်မကြခဏဆိုတော့ကျွန်တော်ဖြစ်ခတ်ခံနေရတယ်ဟုတ်အထူးတူပါပဲကျွန်တော်တို့ဒီတဇဝူးလေးစိတ်လည်းမကြခဏပြစ်ခတ်ခံရတယ်။ထို့သောလည်းပဲကျွန်တော်တဇဝူးလေးစိတ်ကိုပြစ်တာနဲ့ဒီမန္တလေးလေးတဇဝူးလေးမန္တလေးတိုင်းဒေသကြီးဒီတဇဝူးလေးစိတ်ကိုပြစ်တာနဲ့ဒီအေလာလေးစိတ်ကိုပြစ်တာကပြစ်ခတ်တဲ့အလုံးကြီးကပြစ်ခတ်တဲ့အခြေရင်းကကျွန်တော်တို့ဒီဘက်ကအေလာပုံများတယ်ဒီအေလာလေးစိတ်ကပုံများတယ်ဗျ။အဲ့လိုအခြေအနေရှိတယ်။တယုံကြီးရဲ့ဘူဝါရကတိတ်ကုန်ခင်ဗျာယုံစရာကောင်းတယ်။တယုံကြီးရဲ့ဘူဝါရကသူ့လက်ချက်နဲ့သူ့ရဲ့လက်နဲ့ခဲရနေတယ်ကျွန်တော်နိုင်ငံသားတွေတွေးမြင်ကြနေရတာ။အဲ့တော့ဗျာရှင်းပါလေအကျမ်းမသမားတွေကကျွန်တော်တို့ဒီလာရှိုးတလုံးပြည့်ရင်ကျွန်တော်တို့ကဒီကောင်လေးနေတဲ့အလုံးကောင်းတယ်ပြန်ပြည့်အောင်တော့တတော်လေးကိုလောင်းနေတာဆိုတော့အောင်မင်းကဘိုးမရုပ်ဖောင်းကြီးလို့နော်အဲ့မှာဘိုးမတွေဟောင်နေတဲ့လူတွေကိုပြောနေတာကျွန်တော်နားထောင်ကြည့်အောင်သူတို့ကချင်းချင်းဘယ်လိုပြောကြလဲချူဝါရှိတယ်လာရှိုးကောင်လေးဆိုရင်ကျွန်တော်အခုဖုံးဆက်လို့မရတာနှစ်ရက်ရှိသွားပြီနော်အရင်ဆုံးကဆိုသူကကျွန်တော်နှစ်ရက်တစ်ချိန်လောက်ကျွန်တော်ဆက်တယ်ပြီးခဲ့တဲ့ရက်ကဖုံးလာတယ်နှစ်ချိန်လဲလာပြီးတော့ကျွန်တော်ပြန်ဆက်တာလည်းဆက်မရအောင်သူလည်းဆက်မရအောင်ဖြစ်သွားတယ်ကျွန်တော်တခုခုများဖြစ်လာကျွန်တော်စိုးရင်တော့နော်ပြီးတော့ကျွန်တော်တို့ခုနေမှာအဲကျွန်တော်တို့ဒီပါလဲကြောင်မဲမှာရှိတယ်နော်ကြောင်မဲမှာရှိတယ်အဲအဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်တို့ရှိမှာကျွန်တော်တို့ဒါပဲကွန်ရက်တွေတိဆောက်ရတာတော်တော်လေးတော့မလွယ်ဘူးမလွယ်ဘူးကျွန်တော်ပြောချင်တာဆိုတော့တို့ရဲ့ကိုကျွန်တော်တို့ကဘာမှတာဝန်ယူပေးနိုင်ဘူးနော်အဲ့တော့တို့အနေနဲ့တချို့ကိစ္စတွေနော်တို့ကသတင်းသမားတွေမဟုတ်ဘူးမဟုတ်တဲ့ခါကျတော့တချို့အချက်လက်တွေကိုတို့ဟိုပြောရအသေးချာမရှာဖွေနိုင်ဘူးအသေးချာမသိနိုင်ဘူးမသိနိုင်တဲ့ခါကျကျွန်တော်တို့ကတခြားသတင်းတွေကိုလိုက်မှွေရတယ်ဗျလိုက်မှုရတဲ့ခါကျတော့အဲ့လိုပေါ့နော်ဟိုအဘကြီးလှုပ်ပေါင်းစစ်တပွဲတွေကဒါဖြစ်နေပြီဒီပွဲကြီးရှုံးရမယ့်ဒီပွဲကြီးရှုံးရအဘဘာလို့ပါညာလို့ပါဆိုတော့အုပ်စုတွေရဲ့တည်င်းတွေကိုလည်းကျွန်တော်တို့တွားကြည့်ရတယ်မကြည့်လို့မရဘူးသူတို့ပြောတာဆိုတာတွေလည်းကျွန်တော်တို့ကတွားကြည့်ရတယ်တချို့ဟာတွေကသူတို့ကပြောမှသူတို့ကတည်င်းသမားမဟုတ်တဲ့အတွက်သူတို့ကဒီပေါ်မှာတချို့အချက်လက်လေးတွေကျွန်တော်တို့ပါလာကျွန်တော်တို့အဲ့ဒါလေးကိုဆွဲယူဟုတ်ရလားလို့ confirm ပြန်လုပ်ရတယ်ဒါမျိုးပေါ့နော်ဒီမှာသူတို့ပြောလိုက်တဲ့ဟာလေးတွေမှာဟုတ်ရလားလို့ confirm ပြန်လုပ်ရဒါပေမဲ့သူတို့ကလည်းပြောရရင်သူတို့ပြောတာပြောရတယ်ဘယ်လိုခေါ်မလဲဆိုတော့သူတို့ပြောချင်တာတွေပြောရတော့ဗျာသူတို့မှားသွားရင်လည်းဘယ်တော့မှပြန်တောင်းမှန်းတာမရှိဘူးသူတို့ကြည့်အဲသူတို့ရဲ့ဟို nature လေးတွေလည်းကိုကသဘောပေါက်ထားရသေးတယ်သူတို့သတင်းလေးတွေသွားကြည့်ပြီးသူတို့ဒါမှားနိုင်လားမှန်နိုင်လားပေါ့ဥမာနဲ့ထားပါတော့မသိလို့ရှိရင်ပဲသူတို့က TNL တွေတို့ MNDA တို့နဲ့အတူတူလိုက်တိုက်နေတဲ့သဘောမျိုး TNL တက်ကတော့ဘယ်နေရာမှာအင်အားဘလောက်နဲ့ဘယ်ဟာကိုဝင်ဆောင်နော်အဲ့မှာအဲ့ဒီအောင်မင်းကရုပ်ဖောင်းဟင်းတို့ကိုဖဲ့နေတာရုပ်ဖောင်းဟင်းကိုဖဲ့နေတာတမိသက်သက်ကိုဖဲ့နေတာနော်မဲစတရားဖြစ်ပါပြီးလို့ရှိရင်အဘကြီးဘယ်နေရာကိုဘုံကျဲပြီးပါအောင်ဘာအိုင်းနေရာဘုံကျဲပြီးပါအောင်တော့ဘာဖြစ်လို့လဲဘယ်နေရာလဲဆိုတော့ကိုကအိုင်းနေရာလင်းကိုလိုက်ဒီစကရုပ်လိုက်လို့ရှိရင်သူကဘုံကျဲပြီးအောင်ပါတယ်အဲ့မှာတခါတည်းကြောက်လဲသူတို့တိုက်ဆိုင်သွားတာရှိတယ်တက်ကလည်းသူ့ပလန်နဲ့သူကဒီနေရာကိုဘုံကျဲဖို့ရှိတယ်ဆိုတော့အုံးကဘုံကျဲတယ်အဘကြီးကျေးဇူးပါဆိုတော့လိုက်တယ်တခါကြောက်လဲအဲ့ဒါရှိရညီမစင်းလို့ပါခင်ဗျကျွန်တော်တို့တနေ့တနေ့ထိုင်ပြီးဒီလိုဒင်းနေတဲ့တိုင်းကြည့်တော့သူတို့ဒင်းနေတာကြည့်နေကြရတယ်တဲ့နော်တခါကြောက်ရာမကျဲသေးဘူးလားမကျဲသေးဘာဖြစ်လဲညာဖြစ်လဲဒီတက်ချုပ်ကြီးကိုလည်းဆဲတာကြည့်ကောင်းတယ်လားဟောအော်လို့တော်စိုးကြတော်စိုးစိုးဝါးဝါးပဲလို့ပွဲနော်အဲ့မှာအောင်မင်းကတော့အဲ့ဒီရုပ်ပေါင်းနဲ့ပြည့်တင်တာဖြစ်တော့မှဆိုတော့ဒီကယူလိုက်တာဆင်းနေတဲ့ပွဲတဲ့နော်နောက်တော့ကြီးကြီးလေးမိသားစုတွေရဲ့ဒုတိယအချိန်မိုးရသည်တစ်ပင်ဆိုင်ပွဲတော့ဂျင်မာနေတဲ့နာဆာကဥထာကာချုပ်မအားလာရောဒုကာချုပ်ဖက်ချောက်ရောတက်ရောက်ပါဝင်တာတွေ့ရတယ်ကြီးချုပ်နဲ့လေချုပ်တော့တွေ့ရတယ်ရေချုပ်ကတော့ဘာတွေရှုပ်နေလဲတွေ့ဘူးဗျအဲ့ဒီပင်ဆိုင်ပွဲကြီးမှာတက်ချုပ်ကြီးမအားလာကိုဝန်ရံပြီးနောက်တန်းကအရာရှိစစ်သည်တွေနဲ့တက်မတော်မိသားစုတွေတပြောတပါတက်ရောက်ပါဝင်ဆိုင်ပြိုးဆင်နွှဲကြတယ်ဗျာဓာတ်ပုံတွေထဲမှာတော့ကျွန်းပင်တွေစိုက်နေတာတွေ့ရတာပဲအေးပါရှေ့တန်းကတက်မတော်သားတွေကြောင့်ရန်သူတွေပက်လေဝိုင်းပြီးအငန့်ငန့်အပြတ်ပြတ်နဲ့အီးတောင်ကြဲကြဲမပေါ်ရဲ့အသက်နဲ့ရင်ဒုက္ခတွေခံနေရပါလေဆိုမှနောက်တန်းမှာသူတို့တွေကဘာမှမဖြစ်သလိုသာသာရရပျော့ပျော့ရှင်ရှင်တစ်ပင်တွေဆိုင်နေကြတော့တို့ရှည်ရွန်းနေလဲအားကြမခံဆိုင်ကြရအောင်ဟေးဆိုပြီးရှည်ရွန်းအချင်းချင်းတိုင်ပင်ပြီးအကုန်လိုက်ဆိုင်ကြတယ်လေနောက်တန်းကအေးရအေးကြောင့်တက်ချုပ်ကြီးတို့လို
တပင်တွေကျွန်းပင်တွေတော့အလွယ်တကူပဲရမလဲမရှိရှိတာမဖြစ်ဖြစ်အောင်ရှားကြံဆိုက်ကြရတာဆိုတော့အစဉ်ပြေပြေသလိုဂျွန်းတွေကြီးလှိမ့်ဆိုင်နေကြတယ်အေးရှည်တန်းရောက်ကြီးကြီးလေးတက်မတော်သားများရဲ့စူပေါင်းဂျွန်းဆိုင်ပွဲကြီးပေါ့လေအာဩပါယေစုတင်ပါတယ်ဘိုးတော်စောပါကဲဆိုတော့ဒီနေ့ညရဲ့နော့ဆောင်ရတရင်ထူတရင်ကောင်းတွေကိုတင်ဆက်ပေးတာဒီပါဆိုတော့ဒီလောက်နဲ့ပဲအဆုံးသတ်မယ်ကျွန်တော်ဒီဗီဒီယိုလေးကိုကြည့်ရှုအားပေးနေတဲ့လူတွေကိုလည်းအားလုံးကိုကြိုတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်နဲ့တူပြီးတွေ့ကြမှာနော်